ဒီ tutorial လေးကတော့ Mac computer ကိုသုံးတဲ့လူတွေအတွက်ရည်ရွယ်ပါတယ် Mac computer ပေါ်မှာ Adobe Product တွေကိုဘယ်လို install လုပ်ရမလဲဆိုတာကိုရှင်းပြပေးမှာဖြစ်ပါတယ် Mac computer မှာဆိုလို့ရှိရင်လောလောဆယ်အခြေအနေထိ chip 3မျိုးရှိပါတယ် Intel ရဲ့ M1 ရဲ့ M2 ရဲ့ဆိုပြီးတော့ chip 3မျိုးရှိပါတယ် Intel သုံးတဲ့လူတွေအနေနဲ့ကတော့ Adobe CC 2021 version အနေနဲ့အဆင်ပြေပါတယ်ဒါပေမဲ့ M1 M2 chip တွေကိုသုံးထားတဲ့ Mac user တွေအနေနဲ့ကတော့ Adobe CC 2022 version ကစပြီးတော့သွင်းရမှာဖြစ်ပါတယ်ဒါကြောင့်မလို့အခု tutorial လေးမှာတော့ Premiere Pro CC 2022 version ကို Mac computer တွေမှာသွင်းယူတဲ့နည်းကိုလမ်းညွှန်ပေးသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီက DMG file လေးကိုကျွန်တော် double click နဲ့ဖွင့်လိုက်မယ်ဖွင့်လိုက်ပြီဆိုလို့ရှိရင်အခုလိုမျိုး package လေးတွေပေါ်လာပါပြီအဲ့တော့ဒီမှာ info ဆိုတဲ့ text လေးကိုကျွန်တော်အရင်ဆုံးဖွင့်ကြည့်မယ်ဖွင့်ကြည့်မယ်ဆိုလို့ရှိရင်သူကရေးထားတယ် install NTCC ရော Adobe CC desktop app ကိုမှာ Adobe Creative Cloud desktop application ရှိရဆိုရင်တော့တွင်းစရာမလိုပါဘူးအကယ်မရှိသေးဘူးဆိုလို့ရှိရင်တော့ဒီမှာ NTCC ဆိုတဲ့ application လေးကိုတွင်းပေးရမှာဖြစ်ပါတယ် NTCC ကဒီမှာ NTCC 1.7 ဆိုတဲ့ DMG လေးရှိပါတယ်ဒါလေးကို double click ခောက်ပြီးတော့တွင်းပေးရမှာဖြစ်ပါတယ်ဒါလေးကို double click ခောက်လိုက်မယ်ဆိုလို့ရှိရင်အခုလိုမျိုးပွင့်လာမယ်ပွင့်လာပြီဆိုလို့ရှိရင်ဒီက NTCC 1.7 ဆိုတာလေးကိုအရင်ဆုံးစသွင်းရပါမယ်เนาะအဲ့တော့အခုလိုမျိုး application ကိုတွင်းတယ်ဆိုလို့ရှိရင်ဒီမှာ security window လေးတက်လာပါလိမ့်မယ်အခုလိုမျိုး window တက်လာရဆိုလို့ရှိရင် okay နှိပ်လိုက်ပါပြဿနာမရှိဘူးပြီးသွားရင်တော့ကျွန်တော်တို့က system ကိုသွားပါမယ် system preferences ကိုသွားပါမယ် system preferences ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ security and privacy ကိုသွားပါမယ် M1 M2 computer တွေမှာဆိုလို့ရှိရင်တော့ဒီ system preferences ရဲ့ပုံစံကနည်းနည်းကွာသွားပါလိမ့်မယ်ဘာဖြစ်ဖြစ်ကျွန်တော်တို့က security and privacy ဆိုတာကိုရှာပါအကယ်၍ဒီမှာရှာလို့မတွေ့ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပုံမှာ security and privacy ဆိုပြီးတော့ရိုက်ရှာလိုက်ပါဒါဆိုလို့ရှိရင်ဒီကိုရောက်သွားပါလိမ့်မယ်ရောက်သွားပြီဆိုလို့ရှိရင် general ဆိုတဲ့ tab လေးရှိပါတယ် general ဆိုတဲ့ tab အောက်မှာဒီမှာ top ပုံလေးရှိပါတယ်ဒီ top ပုံလေးကိုဖွင့်လိုက်ပါဖွင့်လိုက်တယ်ဆိုလို့ရှိရင်ကိုယ့် computer ကိုဝင်တဲ့ password ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ဒါဆိုရင် unlock လုပ်လိုက်ပါမယ် unlock လုပ်ပြီးသွားပြီဆိုတဲ့အခါကျမှဒီအောက်ဆုံးမှာ open anyway ဆိုတာလေးကိုကျွန်တော်နှိပ်ပေးရပါမယ်အဲ့လိုနှိပ်ပေးမှသာလျှင်ကျွန်တော်တို့သွင်းနေတဲ့ application ကပွင့်သွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ open လုပ်လိုက်ပါမယ်ဒါဆိုရင်သူက install လုပ်နေပါပြီ continue ကိုနှိပ်ပြီးတော့မှ install လုပ်သွားလို့ရပါတယ်ဒီမှာဆိုရင်တော့ကျွန်တော်ကဒီဟာကို install မလုပ်တော့ပါဘူးဘာကြောင့်လဲဆိုတော့ကျွန်တော် install လုပ်ထားပြီးသားဖြစ်တဲ့အတွက်ဒါလေးကိုကျွန်တော်ပိတ်လိုက်ပါမယ်ဟုတ်ပြီအဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ပထမဆုံးအဆင့်မှာအရေးကြီးဆုံးက DMG file ကိုဖွင့်လိုက်ပြီဆိုလို့ရှိရင်သူ့ရဲ့ info text လေးကိုကျွန်တော်အရင်ဆုံးဖတ်ပါဖတ်ပြီးသွားလို့ရှိရင်သူ့ရဲ့အဆင့်အတိုင်းကျွန်တော်လှုပ်ဆောင်သွားမှာဖြစ်ပါတယ်အဲ့တော့ပထမအဆင့်အနေနဲ့ NTCC ကိုကျွန်တော်တွင်းထားပြီးသွားပြီဆိုရင်တော့ဒုတိယအဆင့်အနေနဲ့ run install.app in installer dmg to install app လို့ရေးထားပါတယ်အဲ့တော့ installer dmg ဆိုတာဒါကိုပြောတာဖြစ်ပါတယ်အဲ့တော့ဒါလေးကိုကျွန်တော်ထပ်ပြီး double click ခောက်လိုက်ပါမယ် double click ခောက်လိုက်တဲ့ခါကျရင်သူကဒီမှာထပ်ပြီးတော့ပွင့်လာပါလိမ့်မယ်အဲ့တော့ဒီမှာ install ဆိုတာရှိပါတယ်ဒီ install ဆိုတဲ့ file ကိုကျွန်တော်တို့က double click မခောက်တော့ဘူးဒီတစ်ခါမှာကျွန်တော် right click ခောက်လိုက်ပါမယ် right click ခောက်ပြီးသွားရင်ကျွန်တော် show package content ဆိုတာလေးကိုနှိပ်ပါမယ်ဒီနေရာလေးကအရေးကြီးရယ်နော်ဒီနေရာလေးက tricky parts ဖြစ်ပါတယ် install လုပ်တဲ့နေရာမှာသူက direct double click ခောက်ပြီးတော့ install လုပ်လို့မရဘူး right click ခောက်ပြီးတော့မှ show package content ဆိုတာကိုဖွင့်ပါမယ်ဖွင့်လိုက်တဲ့အခါကျလို့ရှိရင်ဒီမှာ content ဆိုတဲ့ folder ရလာပြီထပ်ဖွင့်ပြီးသွားပြီဆိုလို့ရှိရင်ဒီအောက်ထဲက Mac OS ဆိုတာကိုဖွင့်လိုက်ပါမယ်အဲ့ဒီထဲမှာကျွန်တော် install ဆိုတာကိုတွေ့ရပါလိမ့်မယ်ဒီ install ဆိုတာကိုမှကျွန်တော်တို့က double click ခောက်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ install လုပ်လို့ရပါပြီဒီမှာ open လုပ်လိုက်ပါဒါဆိုရင် terminal တက်လာပြီးတော့မှ install စလုပ်ပါမယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ရဲ့ password ကိုပဲရိုက်ထည့်ပေးရမှာဖြစ်ပါတယ် computer login ဝင်တဲ့ password ကိုပဲရိုက်ထည့်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော် allow လုပ်လိုက်ပါမယ်နောက်တစ်ခါထပ်မင်းနောက်တစ်ခါထပ်ရိုက်ပါဒါဆိုလို့ရှိရင်အခု installer တက်လာပါပြီအခုနောက်ဆုံးတစ်ချိန်ထပ်မေးပါတယ်ထပ်ရိုက်ပါမယ်ဒါဆိုရင်အခုစပြီးတော့မှ Premiere Pro ကို install လုပ်ပါပြီအဲ့တော့ install လုပ်တဲ့နေရာမှာလွယ်လွယ်လေးပါပဲဒီမှာ continue ဆက်နှိပ်သွားမယ်အဲ့တော့ဒီပေါ်မှာ installing လုပ်နေပါပြီအခုဆိုရင်ကျွန်တော် install လုပ်တာအောင်မြင်သွားပါပြီ install complete ဆိုတော့ကျွန်တော် close လုပ်လိုက်ပါမယ်ပြီးတော့ရင်ကျွန်တော်ဒီက terminal ကိုပိတ်လို့ရပြီအဲ့တော့ဒါလေးကိုထပ်ပြီးတော့ပိတ်လို့ရပြီဒါပေမဲ့ကျွန်တော်တို့နောက်ထပ်တစ်ဆင့်လုပ်ဖို့ကြံပါသေးတယ်။ဘာကြောင့်လဲဆိုတော့ဒီနေရာမှာအဆင့်3ဆင့်ရှိပါတယ်ကျွန်တော်တို့ကအခုဒုတိယအဆင့်ပဲပြီးပါသေးတယ်အခုတတိယအဆင့်အနေနဲ့ run patch pkg file to patch app ဆိုပြီးတော့ရေးထားပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင် patch ဆိုတဲ့ file လေးကိုထပ်ပြီးတော့ run ပြရမှာဖြစ်ပါတယ်အဲ့တော့ဒီ patch file လေးကိုထပ်ပြီးတော့ double click ခောက်လိုက်မယ်အလားတူပဲ okay နှိပ်လိုက်မယ်
ပြီးတော့ကျွန်တော်တို့ system preferences ထဲကိုပြန်သွားမယ် open anyway ဆိုတာလေးကိုနှိပ်ပေးရပါမယ်ဒါဆိုရင်ကျွန်တော် open ဖြစ်သွားပါပြီဒါဆိုရင်တော့ကျွန်တော် patch file ကိုသူကစပြီးတော့ install လုပ်နေပါပြီဒီမှာကျွန်တော် continue နှိပ်လိုက်ပါမယ် install ကိုဆက်နှိပ်သွားပါမယ်ကိုယ့်ရဲ့ password ကိုထည့်ပေးရပါမယ် install software ကိုနှိပ်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော် install လုပ်တာအောင်မြင်သွားပါပြီဒါကတော့ Adobe Product တွေကို Mac computer မှာသွင်းယူတဲ့နည်းဖြစ်ပါတယ်ဒီနည်းတိုင်းပဲ Photoshop CC 2023-22ကိုလည်းသွင်းလို့ရတယ်အခြားသော Adobe Product တွေကိုသွင်းယူတဲ့အခါမှာလည်းဒီနည်းတိုင်းပဲလက်ရှိမှာအလုပ်ဖြစ်နေပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့က installer တစ်ခုကို download ချပြီးပြီဆိုရင်တော့အရေးကြီးတာက info.text ဆိုတာလေးကိုအရင်ဆုံးဖတ်ဖို့လိုအပ်ပါတယ်အဲ့တော့ဒီပုံမှာမူတည်ပြီးတော့မှသူ့ရဲ့ instruction လေးတွေကအပြောင်းလဲရှိပါတယ်ဒါဆိုရင် Mac user တွေအတွက် Adobe Product တွေကို install လုပ်တာအဆင်ပြေသွားမယ်လို့မျှော်လင့်ပါတယ်